ကျေးဇူးတော်ရှင်ဧကမဟာပဏ္ဍိတမောဂုတ်ဆရာတော်ဘုရားကြီးအမရပူရမြို့မင်္ဂလာရှိတာဓမ္မယုံကြည်ဘော်တွင်14ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောနိဝရဏပေနီအမှတ်2တရားတော်ငါကိုယ်ထဲမှာအမြဲတမ်းလှည့်ထားပါဘယ်နေရာမှာပြောနေတယ်ဘယ်နေရာမှာဖြစ်တာပြစ်တာကိုဆရာဘုန်းကြီးကညံ့နဲ့လင်းညွန်ညွန်ပြနေတယ်ဆိုတာကိုကြွားမှရမှာဖြစ်လို့ဓမ္မတို့သတိပေးလိုက်ပါလေသူတောင်းယုံနဲ့မရဘူး بوا မှရမယ်နော်နာဂတရားကိုနာပါလို့ဘုရားဓမ္မတွေတရားနာနေနေပြီးပေးပါတယ်နော်နာကတော့ကြားရင်ကြားရတာတဲ့မြင်တတ်တာကတော့ဖြစ်တတ်ပြစ်တာမြင်တတ်တာကတော့ညာငါမှမြင်တတ်တယ်အဲ့ဒါနာကတရားနာတယ်ဆိုနားထောင်ယုံပဲလို့ဖတ်ပါညာခန္ဓာကိုယ်ထဲမှာတဲ့ထားမှညာကမြင်မှာကိုအဲ့ဒါကြောင့်တရားနာရင်မဖို့မဆိုင်တာသည်ဝါနိဗ္ဗာန်မရတာသည်မနာရလို့လို့မှတ်ကြပါဘုရားမနာရလို့ပါဒကာရမတို့အခုဘုန်းကြီးပြောတဲ့ဤဘုရားဟောတဲ့နိမ့်နဲ့ဥပါဝင်လို့နာကြပါမနာပါဘုရားနာတော့တရားနာရုံပဲရှိမနာပါနာကြတာကိုညာကနေပြီးဒီကလာခန္ဓာရဲ့ဘယ်နေရာဆိုရဲဆိုပြီးအဲ့ဒီနေရာညာလေးကစိုက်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 ပြီးတော့နှလုံးသွင်းလိုက်လို့ရှိရင်ဖြင့်နာကတရားကိုနာညာကခန္ဓာကိုဖြစ်ဖြစ်စီနှလုံးသွင်းပြီးစိုက်လိုက်လို့ရှိရင်တရားအလေလောက်လည်းနိဗ္ဗာန်ရနိုင်တာမှန်ပါပါဗျာတရားဆုံးမှလည်းနိဗ္ဗာန်ရနိုင်တာပဲဆိုတာအဲ့တော့ငါယုံနဲ့ရသလားညာစိတ်ဘွားလို့ရသလားဆိုတာဝေဖန်ကြည့်ပါညာစိတ်ပြီးဘွားလို့ရတာလို့တရားဓမ္မတွေကသိချာမှတ်ပါအဲ့တော့ဘုရားကလည်းဘာဝနာသုတ်ဆိုပြီးဟောလိုက်တယ်ဘာဝနာသုတ်ဆိုပြီးဟောလိုက်တယ်တရားဓမ္မတို့သတိထားနာထောင်စမ်းရှေ့ပိုင်းမှာနည်းနည်းထည့်ပေးတယ်ငါဘုရားသခင်ကိုယ်မြတ်ကြီးမင်းတို့ဥပမာနဲ့ကွာပြမှာကွာတဲ့ကျမကြီးကကျုပ်ဆယ်လုံးဆယ်လုံးဥကွာဥပ္ပိသိဈာမန်နဲ့မြင်မက်ကနေပြီးဒီကာလငါသားလေးတွေဒီကောင်းကောင်းမွန်မွန်ပေါက်ပြီးဒီကာလဥက္ကံကမထွက်ပြီးဒီကာလကောင်းကောင်းမွန်မွန်အစားရှာစားနိုင်ပါစေလို့ဥပ္ပိဒီကာလမြင်မက်ကနေပြီးဒီကာလမေတ္တာပို့ဆူတောင်းနေတယ်ကျဲဥလေးတွေကပုတ်သွားတယ်မှန်ပါဘူးကျဲဥလေးတွေဘာဖြစ်သွားပုတ်သွားတယ်ဘာဖြစ်လဲဒီရုပ်လေးတွေပုတ်သွားတဲ့တော့နဲ့ဆိုလို့ရှိရင်ဖြင့်ဥသာဥတယ်ကြက်ပေါက်တဲ့အလုပ်ကိုမလုပ်လို့မှန်ပါပါဥတော့ဥတယ်ကြက်ကလေးတွေပေါက်ပွားလာအောင်ကြက်ကောင်ဖြစ်လာအောင်လုပ်တဲ့အလုပ်ကိုမလုပ်လို့မှန်ပါပါတပည့်ကြဒါဖြင့်ဒီကျက်ပါကြီးကဓမ္မတို့အင်္ဂုတ္တပါဠိတော်မှာပဲလာပါတယ်တခါတခါဝုတ်ပေးလိုက်အပူငွေလေးပေးလိုက်၊ကျက်နှံပေးလိုက်။အလေလေးလောင်ဝတ်ပေးလိုက်။အပူငွေပေးလိုက်၊ကျက်နှံပေးလိုက်ဆိုတဲ့အလုပ်သုံးလုပ်လုပ်လိုက်တယ်နော်။မှန်ပါပါဘုရား။လေလောင်တောင်ပန်လေးဖြန့်ပြီးကာဝယ်ပေးတာတင့်နံပါအလုပ်။မှန်ပါပါ။သူ့ရင်ဘတ်ကအပူလေးတွေ၊ကျက်ဥလေးတွေပေးတာကနှစ်နံပါအလုပ်။မှန်ပါပါ။ကျက်တွေအနံ့ငုပ်ပေးတာကသုံးနံပါအလုပ်။မှန်ပါပါ။ဒီသုံးနံပါတ်အလုပ်ကိုဓရမတွေကျက်မကြီးလုပ်မယ်ဆိုလို့ရှိရင်ဖြင့်တဲ့ငါသားလေးတွေပောက်ပါစီပြင်မဲ့ထွက်ရစားကောင်းမွန်ရှာပြီးကလိုက်ကျက်တို့ဘွဲဝင်တွဲမှာပါကျက်ကောင်ဖြစ်နေနှွမ်းနိုင်ပါစေဆိုတာဆုတောင်းဖို့မလိုပါဘူးမလိုပါပါဘုရားကျက်တို့အတောင်ဖြန့်အုပ်တဲ့အလုပ်ယင်ဘကပေးတဲ့ကျက်ဥလေးပေါ်မှာအပူပေးတဲ့အလုပ်ကျက်တို့အနံ့ကိုပေးတဲ့အလုပ်သုံးလုံးလုပ်လို့ရှိရင်ဖြင့်ပောက်ပါစီကျက်ပွဲထဲမှာကျက်ကောင်ကြီးဖြစ်နေပြောပါရှင်ရှင်နှွမ်းနိုင်ပါစေကဆုမတော်မှန်နေတယ်မှန်ပါပါကျက်လုံးသုံးလုံးလို့ရင်ကျက်ကလေးတွေဟာကျက်လုံးသုံးလုံးလို့တော့ဥလေးတွေထဲမှာရှိတဲ့အရေတွေကခန်းချောက်သဘောကျအရေတွေကခန်းချောက်ဥကုံကပန်းအရေကခန်းချောက်ကျက်ကောင်လေးတွေနှုတ်သီးပြခြေသီးပြတွေကယင့်လာတော့ခဏကသုံးလုံးလို့လိုက်တယ်နဲ့ကျက်ကလေးတွေကပြင်မဲ့အလင်းမြင်ပြီးခြေလေးနဲ့ကနှုတ်သီးလေးတွေနဲ့တခါတည်းလည်းပဲဆွမ်းလိုက်တဲ့အခါမှာနှုတ်သီးနဲ့အခွန်ပန်းနဲ့သွားပြီးပြန်နဲ့ကွယ်မှန်ပါပါအမေကလုပ်ပေးရသေးရဲ့လုပ်ပါပါအမေကသူ့ဝတ္တရားသာသူလုပ်ရတယ်မှန်ပါဟိုချက်ကောင်လေးတွေဖြစ်လာတာမှန်ပါ
ဒါပြန်ပြမကကျမကြီးစေရနာခြားရုံနဲ့ကျက်ပေါက်သလားမပေါက်ပါဘူးကျမကြီးအလုပ်ကိုလှုပ်လို့ပဲကျက်ကောင်လေးတွေပေါက်သလားဆိုတာစဉ်းစားကြည့်သာထို့သူပဲဓမ္မတွေကနိဗ္ဗာန်ရပါလိမ့်လို့ပြမကဆူတောင်းနေလို့မရဘူးညာငါခန္ဓာနဲ့လှည့်ပြီးကျမကြီးလှုပ်တဲ့အလုပ်လုံးမရဘူးမှန်ပါဗျာတပည့်ကြညာငါခန္ဓာလှည့်ပြီးကျမကြီးလှုပ်တဲ့သုံးလုံးရှိတယ်လို့ဖြစ်ပြအနိစ္စဖြစ်ပြဒုက္ခဖြစ်ပြအနတ္တမလို့ရာကုန်မရဘူးဘယ်နည်းနဲ့မှအဝိဇ္ဇာဥက္ကံပါ၏တဏှာစေ၆ပါးကလာဉာဏ်ခြေတဲ့လက်သက်ထက်မှမဟုတ်ပါဘူးသဘောပါကြဒါကြောင့်ဒီလုပ်ဒီဓမ္မတို့ဒီတိုင်းနေရမယ်လို့လားပွားများရမယ်လို့လားပွားများရမယ်လို့ပါဘာဒါဖြင့်ဆုတောင်းရမယ်လို့အသာထားပြီးပွားများမယ်လို့ပွားလိုက်လို့ရှိရင်ကျမကြီးကပြမကနေပင်ငါသားလေးပောက်ပါစီကြက်ပွဲကြီးထဲမှာကြက်ကောင်လေးတွေဖြစ်နေဆင်နွှဲပါစီဆိုတော့ကပုတ်သွားပုတ်ပါဗျာကျမကြီးလုံးသုံးလုံးလှုပ်လိုက်တဲ့အခါကျတော့ဒကာဓမ္မတို့ဥက္ကွန်ပါအရေကခန်းချောက်ခြေသေးလက်သေးကြက်ငယ်လေးတွေခြေသေးလက်သေးတွေရင်းကြက်ပြီးသူ့အကူဖောက်ဖွဲထွက်လာမှန်ပါဗျာကျမကြီးအကူရင်ကူမကူရင်နေထွက်လာတာပဲမှန်ပါရှင်းမလားရှင်းပါဗျာဒါဖြင့်နိဗ္ဗာန်ရောက်တဲ့အလုံးကြီးชูร้องอลุล่ะปวามะหุอลุล่ะสู่ราวิสิ้นซะจีบปวามะหุอลุล่ะครับเอ้อล่ะจังมาต้องบาเนี่ยลูกเสี่ยบุญเนี่ยไม่กั้นบ่ป่าวต้องเนาะต้องด่าบ่มาปวามะไปนี่เนาะไม่อยากป่าวครับปวามะอย่างเนาะဖြင့်ไม่อยากป่าวครับแล้วภาวนาตึกสู่พี่กันไอ้ลูกโตบาลีတော်มาเทศาฮ้อครับครับရှင်းมั้ยရှင်းมาเอ้อจ้ะกูဘွားမြာနိနေရီပြကြပါလို့ဆိုတော့မနေ့ကတရားဆက်ကြလို့မှန်ပါပါဘုရားဒကာဓမ္မတို့မဘုဒ္ဓမြတ်တဲ့တရား၅ပါးမဘုဒ္ဓမြတ်တဲ့တရား၅ပါးပါဘုရားဒီဘက်ကလောဘဒီဘက်ကဒေါသဒီဘက်ကသီလမိတ်တာဒီဘက်ကဥဒိစ္စကုက္ကုစာဒီဘက်ကဝိသိကိစ္စဘယ်နည်းရှိပါလဲ၅မျိုးရှိနေတော့ဒါပေါင်းခေါ်ရင်တကားသစ်ပါတရားတယ်နိဗ္ဗာန်ဆိုတာဒီကတော့မက်လန်းဖိုလန်းကိုမတက်ဖြစ်အောင်ပိတ်ပင်တဲ့တရားလို့ဖတ်လိုက်စမ်းပါမက်လန်းဖိုလန်းကိုမတက်ဖြစ်အောင်ပိတ်ပင်တရားဒါကြောင့်နိဗ္ဗာန်တရားလို့ခေါ်လိုက်ပါတယ်ရှင်းပြီနော်ရှင်းပါအဲ့ဒါတွေကိုပွားများပြီးမှမထုတ်ဘူးဆိုလို့ရှိရင်တော့တကားအောင်တို့တကားကျွဲတို့ကိုွားပြီပွားများပြီးတော့ကိုထုတ်ပြရပွားများပြီးဖယ်ပွားများပြီးရှင်းပြရမယ်ဆိုတာလေးစားစွာနဲ့သတိပေးလိုက်ပါလေဒီအလုပ်ကိုဖြင့်လက်မလျှော့ကြပါနဲ့လို့တရားနာတဲ့ဒကာဓမ္မတွေအရေးကြီးတဲ့အချက်ကိုအရေးကြီးသလိုနှစ်ရက်ဆက်ပြောတယ်လို့မှတ်ပါဆူတောင်းပြီးဘယ်လိုပဲတောင်းနေဒါတွေမဖယ်လို့ရှိရင်ဒကာကျွဲတို့ဥလာဘူးတို့စဉ်းစားရှိရမရမရပါဘူးသူတို့ကပေါင်းခေါ်တော့ဗာတရားတယ်ယောသူ့တော့တောင်းနေတယ်ဝန်းနဲ့ဓာရီကရှိနေတယ်ဆိုဘယ်တော့ရမှာလဲမရပါဘူးဒါကြောင့်ဒကာဓမ္မတို့ဆရာကောင်းသမားကောင်းလိုတယ်ဆိုတာဒကာကျွယ်ရိမ့်မိပြီရိမ့်မိပါဘူးရိမ့်မိကြပါဆိုတာသေသေးချာချာပဲသတိပြလိုက်ပါလေခိုင်းတာဖြင့်ဒကာဓမ္မတို့ဒီဘက်ကတရားဗာတရားတယ်သောတာပါဒီဘက်ကသောတာပါဒီဘက်ကသီလပါဒီဘက်ကဒီဘက်ကဝိသိကိစ္စဒီတရားတွေဝိနည်းမှာတစ်ခုခုရှိနေမယ်ဆိုလို့ရှိရင်ဘယ်နည်းနဲ့မှကိုညာလဲမရင်ကျက်ဘူးဉာဏ်တရားဌာနလည်းဒီသူတို့ဉာဏ်တရားဌာနကလည်းသူတို့တည်နေတာနဲ့ဉာဏ်တရားဌာနကမရတော့သူတို့ကလည်းဟာရယောဓုဘောတည်ရမှာဘူးဉာဏ်ကရောအရိယဝိဘောတရားမှာဆိုတော့သူတို့ကတည်နေတော့မတ္တဖို့ဓာတွေကတခုခုကတည်နေတော့ဉာဏ်ကတကားလည်းဖြစ်ဖြစ်မမြင်ဖြစ်ဖြစ်မမဟုတ်ဖြစ်ဖြစ်ဆုံးဖြစ်တဲ့နိဗ္ဗာန်အာယုန်ပြု၌ဉာဏ်တရားဌာနကိုရသေးရဲ့ကဲဥပါအောင်ကိုကျွန်းနေပြီဒါသူ့ကိုပွားထွားမနော်ပွားထွားမယ်ဒကာဓမ္မတို့ဒါကြောင့်သတိထားကြပါလို့ပြောလိုက်ပါတယ်အဲ့တော့မနေ့ကလည်းဟောပြီးသားဖြစ်နေလို့ဒီနေ့တင့်တဲ့နှစ်ကိုခိုက်ကျင်းချင်းနဲ့သိမ့်ပြီး35ကိုအကျဲတွင်းပြောကြရအောင်နော်ဟုတ်ပါဘူးဗျာဒါကြဖြင့်ဓမ္မတို့သင်္ဃာရဝသရူသားကဘုရားသခင်ကိုရမြတ်ကြီးသွားပြီးဒီကံလာမေးလိုက်ပါတယ်အရှင်ဘုရားတပည့်တော်ပုံနာဆိုတာ
မန္တန်တွေအမှန်ရပါတယ်တခါတလေကြာရတဲ့မန္တန်တွေအကုန်ပျောက်တယ်ဗျာတခါတလေကြာပြန်တော့လေမန္တန်တွေမရတဲ့ဟာတွေပေါ်တယ်ပြင်မရသေးတာတွေတောင်မှအကွက်ပေါ်လာသေးတယ်အဲ့ဒါပဲနဲ့ကြောင်တော့ဘုံသင်္ကာရဝဘုံနာကမေးလိုက်မှန်ပါပါအဲ့တော့ကွာတဲ့အဲ့ဒီအကြောင်းတစ်ခုသေးသေးကြကြငါရှင်းပြီပြလို့ရှင်းမင်းဥမာနဲ့ပြမင်းနားလည်ပါလိမ့်မယ်ရေကွက်ကရေပြည့်ထက်กว่าဆေးလူဆေးဝါဆေးရင်းနေတဲ့ရောပြည့်ထက်กว่าကိုမျက်နာရေကိုဒီထက်ဟတ်ကြည့်กว่าမျက်နာနဲ့ကတ်ကြည့်ပေါ့လေကိုမျက်ခုံးပဲလို့နေတယ်မျက်လုံးပဲလို့နေတယ်နှာခေါင်းပဲလို့နေတယ်သိပါမလားမသိပါဘူးအဲဒါကြောင့်မသိရင်ရေသေးရှိတယ်ဆရာပဲရေရင်းနဲ့ရေရည်ရေအမှန်ပဲရှင်းရတယ်ရေမှန်လို့အဲ့ဒီရေမှန်တဲ့မှာကြည့်တာဘယ်နဲ့ကြောင့်မမြင်ရသလဲလို့မေးတော့တခါတစ်တို့တခါအုံးတို့ကဖြေထုတ်စမ်းပါဟောကြည်မဲ့ဆရာမကြည်ရအောင်ရောတာဒါပြန်တခါဓမ္မတို့ကိုယ်မျက်နာရိပ်မထင်ချင်းအကြောင်းဒီရေထဲမှာမျက်နာရိပ်ကရေငိမ့်ငိမ့်နဲ့ရေကြီးကြီးနဲ့ဆိုလို့ရှိရင်ဖြင့်ဒါထင်ရမှာပဲ။ထင်ရမှာပဲ။ဘယ်နဲ့ရောမထင်တော့ဆိုရေထဲမှာစိနေစိပြဲစိဝါတွေရောနေတယ်။အဲ့ဒီရောတွေမဖယ်ဘဲနဲ့တော့ဖြင့်ကိုယ်မျက်နာရိပ်ကိုမြင်နိုင်မှာမမြင်နိုင်ပါဘူးဗျာ။တို့သူပဲသင်္ကာရဝဘုံနိုင်ရတဲ့မင်းတို့ဟာရီအောင်သူတွေဆိုတော့သွေးခွက်ထဲမှာသွေးရည်ထဲမှာလောဘဆိုတဲ့စိတ်ညစ်စေပြစေဝါတွေရောနေတယ်ကွာအဲ့ဒီအချိန်မှာမန္တန်နေနှလုံးသွင်းညားတော့လဲမမြင်နိုင်သလိုခန္ဓာကိုယ်ထဲမှာသဗ္ဗေသင်္ခါရအိဋ္ဌဆိုတာအကုန်အိဋ္ဌဘယ်အချိန်ကြီးကြည့်ကြည့်ရှိရမယ့်ဥစ္စာကိုမမြင်တာသေးတဲ့ဒကာဓမ္မတို့ဉာဏ်မျက်လုံးကိုနိဝရဏဆိုတဲ့လောဘကဖုံးတယ်ဉာဏ်နှလုံးကိုအနိဝရဏဆိုတဲ့လောဘကဖုံးနေတဲ့အတွက်ဒကာဓမ္မတို့မမြင်ဘူးခန္ဓာကိုယ်ထင်ရှားရှိတာကအနိစ္စဒုက္ခအနတ္တတွေမရှိဘူးလားရှိပါဘူးအနိစ္စဒုက္ခအနတ္တဆိုရင်ရှင်းဆုံးနော်အခုတော့ပြန်ဘုန်းကြီးကတော်တော်နဲ့အနိစ္စလည်းဖြစ်ဖြစ်ဒုက္ခလည်းဖြစ်ဖြစ်အနတ္တလည်းဖြစ်ဖြစ်အတုပါလည်းဖြစ်ဖြစ်ပဲဒုက္ခကိစ္စလဲဖြစ်ဖြစ်ပါဘူးအဲဖြစ်ပြတယ်မမြင်တာဘာဖြစ်လို့ပါလိမ့်မလို့ဆိုခန္ဓာကဖြစ်ပြခန္ဓာကြီးအနိစ္စဝတ္တသင်္ခါရဆိုတော့အနိစ္စနဲ့သင်္ခါရရှိတယ်ကွာသင်္ခါရဆိုတာဖြစ်တယ်အနိစ္စဆိုတာပြတ်တယ်အနိစ္စနဲ့သင်္ခါရပဲရှိတယ်ဝါဖြစ်ပြတာရှိတာကိုသင်္ကိုရှိလို့ဒကာဥလဘုကမှတ်ထားတယ်မှန်ပါပါအဲ့ဒါဆရာဘုန်းကြီးရဲ့ဉာဏ်နဲ့ကြီးဉာဏ်နဲ့ကြီးမမြင်ဘူးခင်ဗျာအားတိုင်းဒီဃာဓမ္မတွေရောနေပြီမှန်ပါပါဘယ်လိုဆိုကြရောနေပြီရောနေပြီနော်မှန်ပါပါမရှိလို့မမြင်တာလားကြည့်စရာပေါ်မှာကြည်ကြည်လင်းလင်းမရှိလို့လားကြည့်စရာပေါ်မှာကြည်ကြည်လင်းလင်းမရှိလို့ပါဗျာအဲလောဘဆိုတာကန္နာဓမ္မဒုက္ခဓမ္မဆိုတော့ကန္နာဓမ္မမြင်းနေတဲ့တရားမှန်ပါပါလောဘကမြင်းနေတဲ့တရားဖြစ်ပြီးကာလနေတော့ဥပဝေရေထဲမှာမင်းနေရရောနေပြီမှန်ပါပါဗျာဘယ်လိုမျက်နှာနဲ့မြည်ရေတဲ့ကရေပြင်ပေါ်မှာကတ်ကြည့်စမ်းမှန်ပါပါမင်းနေတတ်တိပေါ့မှန်ပါပါတပည့်ကြာဒါပြန်ဒီမင်းနေကိုကျွတ်တို့ဒီစိတ်ရတော်လေးကောင်တင်းရတော်လေးကောင်ဆယ်ပြလိုက်စမ်းပါပြီးတော့မှရင်ငင်ငင်ကြည့်လိုက်စမ်းပါကိုယ်ခန္ဓာကိုယ်ထဲမှာငကိုဖြစ်ပြတရားဖြစ်ပြကြည့်ကြည့်ပေါ်လာမှန်ပါပါမပေါ်ဘူးလားပေါ်ပါပါအဲ့တော့ဖယ်ရှားတတ်ဖို့အရေးရဆရာမပြနီးမရဆိုတာတကယ်ကျွေးကျင့်တတ်ပါကျင့်တတ်ပါဘုရားအဲ့တော့တကယ်ဓမ္မတွေလောဘကအရင်ရောက်နေလို့ရှိရင်လောဘကိုပဲဖယ်ရမယ်ဆိုတော့ဘဝိတ္တဘကိစ္စနဲ့ပွားရမယ်ဆိုတဲ့တိုင်းဒီလောဘကိုသရကစိတ်တန်သရကစိတ်တန်ဒီပဇာနာတိဆိုဖြစ်ဖြစ်ရှိချာဖြစ်ဖြစ်ရှိလိုက်သူ့ကိုပဇာနာတိနဲ့လှုပ်လိုက်စမ်းပါသူ့ကိုပဇာနာတိနဲ့ဖြစ်ဖြစ်ရှိလိုက်တဲ့အခါကျတော့သူကဖြစ်ပြဲဆိုတာအနိစ္စဆိုတာအနိစ္စဆိုတာဟုတ်တော်အဘာဝထင်တာအနိစ္စဟုတ်တော်ငကိုကဒီရင်ရေထဲနဲ့ရှိအဘာဝထင်တာရေထဲနဲ့ပျောက်သွားခြင်းဒီပဲနဲ့အနိစ္စအနိစ္စပဲဆိုသလိုမင်းနယ်လေးတွေကိုအနိစ္စသဘောနဲ့သူ့ကိုဖြစ်ပြီးပြည့်တဲ့တရားပဲလို့ရှုပလိုက်တဲ့အခါကျတော့သူကဟာရယဝတ္ထုပေါ်နေနိုင်လေမနေနိုင်တဲ့ကသူ့ပဲပြီးမှဒကာဓမ္မတွေကတခါတည်းတဲ့ရေထဲမျက်နှာရိပ်ဟတ်လိုက်တယ်လို့ကြည့်လိုက်တယ်လို့ညာနဲ့ခန္ဓာကိုယ်ဖြန့်လိုက်ပြီးဆိုမှဖြင့်ဒကာကျွဲငကောအိဋ္ဌာတွေကအကုန်ပေါ်လာပေါ်လာပါဗျာ
ဒါရင်ဖယ်ထုတ်ခလိုက်တော့လဲပေါ်လာတယ်ဆိုတာရေးမိဖယ်ထုတ်ခလိုက်တော့ပေါ်လာပါဘူး။ဒါပြန်နိစ္စဘယ်နှချက်ရကြုံလို့မေးတော့ဖယ်ထုတ်တဲ့နိစ္စကတစ်ချက်ရ။ပင်လို့ရှိအနိစ္စကတစ်ချက်ရ။အဲဒါပထမအနိစ္စနဲ့မဖယ်ပဲနဲ့ဒုတိယအနိစ္စကိုမြင်ကျင်လို့တော့ဒကာသက်မရဘူးမှာ။ရှင်းကြလား။ရှင်းပါပြီ။ဩတော်တော်ရေးကြီးတဲ့အချက်လက်ကြီးပါလားဆိုတာဒကာကျော်ပေါ်လာ။ပေါ်လာပါဗျာ။ဒါကြောင့်မနေ့ကပြောခဲ့တဲ့ဓမ္မတွေကိုဟောအားရဒီနေ့တရားရှိမဖြစ်ဘူးမဟုတ်တဲ့စိတ်တွေကတဲဝင်တယ်သုံးကွေများဖမ်းရောလားကိုကပါမီမရှိရောလားအင်းနီးမရတော့လေမှန်ပါဗျာ။နေ့ပြန်မှရှုဆောင်တော့မလေးဆိုပြီးထပြေးမှန်ပါဗျာ။ထပြေးတော့ခေါင်းကြီးကမနေ့ကပြောလိုက်ထပြေးတာမဟုတ်ဘူးခင်ဗျားတို့လူကသာထပြေးတာနော်ခန္ဓာကိုယ်ရဲ့အကြောင်းတရားတွေကပဲလေးပါပို့ထားတာမှန်ပါဗျာ။ဒုတဏဆိုတဲ့လောဘလေးကိုမရှိမိတော့တဏဥပါဒံကံအပယ်ဇာတိဇရာမရဏမလာဘူး။မှန်ပါဗျာ။ထပြေးတာလားပဲလေးပါဒေဝရှာထွက်တာလားပဲလေးပါဒေဝရှာထွက်တာ။အဲ့ဒါခင်ဗျားတို့ပါရမီမရှိတာဘုန်းကြီးကတော့ကိစ္စမရှိတဲ့ဒေဝရှာထွက်တာသာမုန်းတယ်။မှန်ပါဗျာ။စင်စစ်ကဘာထွက်တာသေးကြလဲ။ဒေဝရှာထွက်တာပါဗျာ။ဒေဝရှာထွက်တာကသေးကြတယ်ဆိုတော့မရှာရပါဘူးကမ္မန္တတေဥပိ္ပစရိဆိုတဲ့တိုင်ခင်ဗျားတို့ဒီကံကစီမံနေတဲ့ခံရုံပဲရှိတော့မှန်ပါပါဒီကမင်းနဲ့တူရဲ့လောဘကရောနေပေါ့ဗျာရောနေတော့သူ့တော့ဖယ်မပြုတ်ဘူးဆိုတော့သူကကြီးပွားလာမှန်ပါကြီးပွားလာတော့ဒနာကြီးပွားတော့ဥပါဒံဥပါဒံကြီးပွားလာတော့ကံကံကြီးပွားလာတော့အဲအပ္ပဇာတိသရမရဏတွေမလားဘူးအဲ့ဒါခင်ဗျားတို့ဘဝိတ္တဘကိစ္စနဲ့ဘွားထုတ်ရမယ်အလုတ်ရှုထုတ်ရမယ်အလုတ်ကိုဒကာအောင်တို့ကပေါ့လိုက်တဲ့တွေ့ဒေဝရှာထွက်တဲ့သဘောရောက်ကွာမရောက်ဘူးလားရောက်ပါဘူးဒါရင်ဟုတ်လားဝေးကျွတ်တို့ဒီရှမ်းပြနီးမရဆိုတဲ့အတိုင်းသူ့ကိုအရင်ရှုပြရမှန်ပါပါဘူးသူရင်ရှုပြရမယ်ဘယ်ပါဠိတော်ကလာတယ်ဆိုတော့သရကစိတ်တန်သရကစိတ်တန်ဒီပဇာနာတိစိတ်တန်ဥပါဒနာသိပြီလားသရကစိတ်တန်သရကစိတ်ပေါ်နေတာကိုသရကစိတ်တန်ဒီသရကစိတ်တန်ကြီးပဇာနာတိဖြစ်ပြမရောက်ကြည့်တပည့်ကြဖြစ်ပြမရောက်ကြည့်လိုက်တဲ့ခါကျသူရှိသေးရဲ့မရှိတော့ပါခင်ဗျားတို့ဘုန်းကြီးပေးထားတဲ့ဝေဒနာကမ္မထံကိုကြိုက်ဝေဒနာကမ္မထံဖြစ်ပြစေစိတ်ကမ္မထာကြိုက်ရင်အဲ့တော့သူတို့ကငကူကဘာတရားတွေတုံးဆိုဝေဒနာကလည်းဖြစ်ပြဲစိတ်ကရောဖြစ်ပြဲပါဘူးငကူရှိမဟုတ်လားငကူရှိဘယ်နဲ့ကြောင့်မြင်တော့ဆိုတော့ခொနဲ့ကတော့ဖြစ်ပြဲဖယ်မတုတ်လို့လောဘဖြစ်ပြဲဖယ်မထုတ်မိလို့သူတို့မမြင်ပဲဖြစ်မှန်ပါပါရေထဲမှာဆေးရောနေတယ်မျက်နှာရိပ်မထင်သူတို့ခန္ဓာရိပ်မထင်တာပဲဖြစ်မှန်ပါတဘာကြခန္ဓာဟိကအိသဒုက္ခအနတ္တမဟုတ်လားအဲ့ဒါညာနဲ့ကြည့်ရလို့ရှင်အိသဒုက္ခအနတ္တရိပ်တရားကိုညာနဲ့မှရှင်းလာတော့တိုင်းဖယ်ရကြဖယ်ရပါဒါပြန်သူ့ယင်ရှုလောဘကိုပြီးတော့မှကိုဆရာသမားဆရာတောင်းထားတဲ့ကိုဟောဇိုက်နဲ့တော်တဲ့ကမ္မထံကိုရှုရမယ်ဆိုတာသိကြပါလားအဲ့ဒါထပြေးရင်ဒေဝရှာထွက်တယ်တဘောကြထပြေရေဥရှာထွက်တာရေဥရှာထွက်တာပဲဆိုတော့ဩပဲလေးပါသွားရှာပြီဆိုတာပါပဲပါရမီတွေပါလေလူသေးလားလူပါပါဘင်းမရလို့ဒါလည်းမထင်တာကိုဗျာနေရရင်ထင်ပါပါဘာကြောင့်လဲဆိုလို့ရှိရင်ဖြင့်တဲ့မကြီးပင်ကြည့်လိုက်လို့ရှိရင်မကြီးပဲကျွေတဲ့အခါကိုကျွေတဲ့အမျိုးမျိုးဥပါအောင်ပဲမကြီးပင်ကျွေးနေမှာကျွေးနေမှာအဲ့ဒီမကြီးရဲ့ကျွေးနေတာကိုကျုံမမြင်ဘူးလို့ဆိုလို့ရှိရင်ဖြင့်မျက်လုံးကဖုံးနေတာရှိပါလိမ့်မယ်ရှိပါပါမကြီးရဲ့ကကျွေးရတဲ့မျိုးကိုမှန်ပါပါကျွေးရတဲ့မျိုးကျုံမမြင်ပါဘူးဆိုလို့ရှိရင်အများကလည်းမကြီးရဲ့ဒီအောက်ပုံနေသူကလည်းကျွေးတာမမြင်ဘူးဆိုတော့သူ့မျက်လုံးတစ်ခုတော့ဖြစ်ပြီမှန်ပါပါတိမ်သလားရင်လည်းဖုံးပြီဒီမှာလည်းခန္ဓာကိုယ်ကြီးကဘယ်ကမှမလျှော့နှိမ့်စပါလို့ရှိရတဲ့ကြီးလိုက်မမြင်လို့ရှိရင်ဖြင့်ခொနဲ့ကမကြီးပင်မမြင်တဲ့လူတိမ်သလားဖုံးတယ်လို့သူ့မှာခொနဲ့ကနိဝရဏဖုံးပြီသဘောပါကြအဲနိဝရဏဖုံးနေတဲ့အတွက်မမြင်တာကိုနိဝရဏကိုဖယ်ပလိုက်ရှင်းညာရှင်းပါပါလို့ကြာနိဝရဏဖယ်ပြာနိဝရဏဖယ်ပလိုက်ဆိုတော့ဖယ်နေရပါရပါလားဘယ်လိုလုပ်မလဲသူ့ကိုအရင်ဖြစ်ပြရှုသူ့အရင်ဖြစ်ပြရှုဆိုတော့ဒီနေ့စကားတလုံးတိုးပေးလိုက်
ရှုစရာကသူကပေါ်လာတာဒိဗ္ဗညာတွေကမပေါ်လာဘူးသူကရှေ့ထွက်အဖြစ်နဲ့ပေါ်လာတယ်မှန်ပါပါဇာတိပန်သွားကြည့်တဲ့အခါကျတော့အပြုတော်ထွက်လာတယ်ဆိုတော့ရှေ့ထွက်ပေါ်ပြန်မှန်ပါပါအဲဇတိပန်ကျွတ်ပြန်ဇတ်သွားကြည့်ဦးမယ်ဆိုရင်ဘင်ဇတ်တော့ပဲပြုံးနေတွေ့နိုင်ပါမလို့ရှေ့ထွက်ရင်တွေ့ပါပေါ့မှန်ပါပါတပည့်ကြရပါပါဒီမှာလည်းဒီနေ့ဒီဘက်ခင်ဗျားတို့ကပုရိသန်ဆိုတော့ကိလေသာထူပြောတဲ့ပုဂ္ဂိုလ်ဆိုတော့ရှေ့ထွက်ရင်လာတွေ့မှန်ပါပါအဲရှေ့ထွက်ကိုပဲခင်ဗျားတို့ကရှုမှန်ပါရှေ့ထွက်ဖြစ်ဖြစ်ရှုရင်နောက်ထပ်တရားရှုမိပါမယ်မှန်ပါပါတပည့်ကြပါလားကျေနပ်ပါလားကျေနပ်ပါပါကောင်းပြီဒါဖြင့်နေရကြပါပြီလောဘလာဖြစ်ပြည့်ရှုပြီးမှမိမိကမ္မထံဆက်ရှုမှန်ပါဗျာဒါကသိကျင့်နာပါကျင့်နာပါဗျာဒါပြန်နိဝရဏတရားပိတ်နိုင်သေးရဲ့လားမှန်ပါဗျာသူ့ကိုจิตတော့ကဖယ်ထုတ်တတ်တဲ့နိယသွားပြီမှန်ပါဗျာဘယ်လိုပါလိမ့်မလဲဖယ်ထုတ်တတ်တဲ့နိယသွားလို့ဒကာရမတွေဘာပူဇော်ရှိသေးလဲမှန်ပါဗျာအဲဒီနေရာမှာပါရမီသမားဟာတော်တော်ဆိုးရနော်ပါရမီသမားဟာတော်တော်ဆိုးတယ်ကျုပ်ကအကန့်အကွက်အရှိတတွေကကျုပ်ကသူများနဲ့မတူဘူးဗျာ။သူကဒီလိုလားလား။လားပါဗျာ။သူများနဲ့မတူဘူးလေကျုပ်ကထိုင်မင်းမဲ့တယ်။ဒါတွေဖဲဒါတွေကရှုပ်ရှုပ်နေတယ်။ဩခက်လိုက်ပါပြီတော့လေဒကာတို့ဓမ္မတို့ဒါတွေကအရှုခံလာတာလို့မှားလားပါဗျာ။ဒါတွေဘယ်လိုမှားကြမှာ။အရှုခံလာတယ်မလားတယ်ခင်ဗျားတို့ဓမ္မကုံတော်6ပါးသွားကြည့်လိုက်ပါလား။အေးပတ္တိကောเอ้ยล่ะก็ปัตตะง่าก็ชุบอ่ะตูอ่ะตูล่ะชุบอ่ะแล้วบอกอ่ะเค้าเนี่ยรู้อ่ะก็ไม่ชุบตูก็กั้นกวนเลยจุกก็เดือโอปี้มั้ยสรแล้วเบยก้องเนาะก้องได้เหรอล่ะก้องได้เออแล้วอย่างเค้าเนี่ยรู้ไม่ติซัวอยุธยาจีตันนี่เลยสรเสียก้องนี้ไม่อย่างตั้วหยอเว้ยใช่มั้ยล่ะใช่มั้ยไกลดาဖြင့်เอ้ยปัตติก็หม่ําไปเว้ยเนี่ยသိနေသေးပြဆေးပါကကျုပ်ကိုဖယ်ပါကျုပ်ကိုဖယ်ပါခမည်းမင်းတားရေးမြင်ပါလိမ့်မယ်မှန်ပါပါမပြောဘူးလားပြောပါပါအဲ့ဒါကျုပ်ကိုဖယ်ပါဆိုတော့ခမည်းတို့ကအနိစ္စသေးတဲ့ညာနဲ့ဖယ်ချလိုက်တာပေါ့မှန်ပါပါအနိစ္စသေးတဲ့ညာနဲ့ဖယ်ချလိုက်တော့လောဘကကျုပ်လည်းအနိစ္စပါပဲပြောပြီးသွားမှာမှန်ပါပါပြောပြီလားပြောပါပါအေးအေးလာခဲ့ပတ်သက်ရှုပါလေ तू ကခေါ်လို့ကျုပ်တို့ကညာကသူ့အရင်ဖယ်ပါဆိုပြီးသူ့အရင်ရှုပါလို့ပြောတာပါပဲမှန်ပါပါแกသူ့အရင်ရှုလိုက်တော့တခါသေး तू ကအနိစ္စဖြစ်သွားတော့စင်ကြံတော့ဘူးလားစင်ကြံတော့ဘယ်နောက်ကြတော့ခင်ဗျားတို့ခန္ဓာကြီးကပင်ကိုရှိလိုက်လိုက်ပါလားဘာတွေတွေ့မယ်ထင်အနိစ္စတွေတွေ့မယ်ဆိုတော့ဒကာဓမ္မတို့လောဘကအနိစ္စရှုတာကမက်ကတပည့်ကြတားမလို့လာတာจิตတို့ကိုအကူအညီပေးသွားသူကတားမလို့လာတာလောဘကတဏှာလောဘကတဏှာမဟုတ်လားတဏှာနေဥပါဒံကြောင့်သူကျေစုပြုမယ်ဥပါဒာကံကြောင့်ကျေစုပြုပေးကြလားဇာတိကရမရဏဆိုတဲ့အပေလေးပါးကြောင့်သူကပို့မလို့ကန့်ကွက်မလို့လာတာလာနိုင်သေးရဲ့မလာနိုင်တော့ခင်ဗျားတို့နေကောင်းနေမှန်ရလို့မလာတာတကားဥလာကွေးရအခုတော့ပြင်နေကောင်းနေမှန်ရပါပါဗျာအဲသူကလာကန့်ကွက်တာသူ့ဘယ်နဲ့လုပ်မလဲသူ့ဥပါဒာရှုပ်ချလိုက်သူ့ရှုပ်ပြီးလားဆိုရင်တကားဟုတ်ပဲပြန်လဲမယ်มูลกรรมฐานဆိုတာခမည်းတော်ကြိုက်တဲ့ဝေဒနာဖြင့်ဝေဒနာစိတ်ဖြင့်စိတ်ရုပ်ဖြင့်ရုပ်အဲ့ဒီကြိုက်ရာရှုမမိစရာရှိသေးရဲ့မရှိပါဘူးဒါဖြင့်ဖယ်တော့ကလည်းအနိစ္စတစ်ချက်ရတယ်ဖယ်ပြီးတော့လည်းအနိစ္စများစွာရတယ်ဒါဖြင့်အနိစ္စနဲ့မေက္ခဉာဏ်ကြီးသွားနေပြီမအနိစ္စနဲ့မေက္ခဉာဏ်ကသွားတော့ဘူးဥပါဒံချုပ်ကံချုပ်ဇာတိဇရာမရဏချုပ်ဆိုတော့ခொနဲ့အပယ်လေးပါချုပ်မချုပ်ဘူးလားအဲ့ဓာတွေကိုဒကာဓမ္မတွေကလေးစားစွာနဲ့ဩတဲ့ဖို့တံပါလားဖယ်နည်းမရလို့ရှင်တို့ပါရမီတော်ချက်ပါရမီတော်ချမလို့တဏိသူတော်ကောင်းအလုပ်ကိုမာနဝင်ထမရဲ့လို့ခင်ဗျားတို့ကစင်ကြီးမျိုးလဲပြီးချမလို့ဒေဝရှာထွက်မလို့ဟုတ်ဘူးလားအဲ့ဓာတွေဒကာသစ်တို့ကမပါသေးခင်တုန်းကတော့ဟုတ်လူတိုင်ဝင်ဒီလူတိုင်ဒီနေ့တော့ဘယ်တော့ဆောလာကြည်လားလုံးမလုံးတော့ဘူးလားအာဒီနေ့လုံးမဖြစ်ဘူးမှန်ပါပါဘာဖြစ်တယ်မသိဘူးဘာမှမဖြစ်ဘူးဆေးရောနေတာရှိတာမှန်ပါပါတပည့်ကြဘာဖြစ်ပါလဲဆေးရောဆေးရောနေတာကိုအခုဆရာဘုန်းကြီးကနေပြလိုက်တော့ဆေးရင်ဖယ်လိုက်ဟိပြီးသေးဘူးလားပြီးပါပြီအဲဆေးရင်ဖယ်လိုက်ဆိုတော့ပြီးသွားတော့ဆေးဖယ်ပြီးမှခန္ဓာညာနဲ့မျက်နှာရိပ်ကြည့်လိုက်တော့အနေဆာတွေအနေဆာတွေအခုပေါ်လားပေါ်လားဟုတ်လားအဲဒါကြောင့်တင့်နံပါတ်တော့ဖြင့်ခင်ဗျားတို့
ခြေလက်ဖယ်ပါပြီးတော့မှမျက်နှာရိပ်ကိုကိုယ်ခန္ဓာရိပ်ကိုကိုယ်ညာနဲ့ကြည့်ပါသဘောကျကိုယ်ခန္ဓာရိပ်ကိုကိုယ်ညာနဲ့ကြည့်ပါဆိုတော့လိုရခီအပြည့်တန်ရောက်ပါလိမ့်မယ်ဆိုတာရဲဝံစွာပဲဆရာဘုန်းကြီးနဲ့ဘုရားကတောင်းခံပါတယ်သူတို့မှဖယ်ရှားနေမရတော့ဘူးဆိုရင်တဏှာဖယ်မရှားနိုင်ဘူးဆိုတဏှာဥပါဒံကံစာတိသရမရဏသွားပဲလေပါကမ္မထမရတဲ့ပြင်ကမ္မနာတိုင်းရတော့ထခြင်းကြောင့်ဒကာဓမ္မတွေအပေလေးပါရောက်သွားကမ္မနာရထလိုက်ခြင်းမဲ့ဘာဖြစ်သွားအပေလေးပါရောက်သွားသူကအေးပတ်တိကောမခေါ်ဘူးလားခေါ်ပါဘူးအေးကဘာတော့ပတ်စားကရှုပါဘူးငါလိုက်ငါအရင်ရှုပြောနေငါအရင်ရှုလို့သူကသေချာပြောနေခင်ဗျားတို့ကသူကကန့်ကွက်တယ်သူကအာသူကခဲ့ကြခမရတို့မိတ်ဆွေဖြစ်နေလာတာခမရတို့ကရန်သူဖြစ်နေမှတ်ပြီးပြေးပြန်တာဟုတ်ဟုတ်ဘူးလားမိတ်ဆွေဖြစ်နေလာတာဟုတ်ရန်သူဖြစ်နေပြေးရှာကြတော့ကောင်းသေးရဲ့မကောင်းပါဘူးဩရှင်သာရိပုတ္တရာနှုတ်စဉ်ခါတုန်းကရှင်ကြီးသူဖြစ်ရှင်ဖြစ်တဲ့အခါမှာတော်တဲ့ရှမ်းကိုစူးတော်ရဲချမ်းကိုစူရနေသက်ခုတ်တဲ့လူတွေနာတော်ပြီးလက်အိတ်နေလိုက်တယ်ဒီရှင်ကြီးဘယ်နဲ့ကြောင့်ပါလိမ့်မလို့ငေါနောက်မှာတင်ကုတ်ကြီးမြင်တော့သူတို့ကပဲကုတ်ဒီပေါက်ဆိုင်နေနဲ့ခွဲထုတ်ကြခွဲထုတ်နာလေးပါလေးဆေကုဥပီပြောက်တဲ့ခါကျတော့ဉာဏ်တော်ဘုရားရှင်ကဥပါဝင်ဒီတိသမားတွေအကုန်လူကျင်တဲ့စီအောင်သူကဆွဲပေးမှန်ပါပါသူကဒီအစွမ်းနဲ့ထိုးပေးတော့ကျေစုတယ်နောက်ကျတော့သူသက်ကြီးလာသက်ကြီးလာတော့သူမလုံနိုင်တော့တော်ထဲမှာသူသားတွေသွားခေါ်တယ်ရှင်ငယ်လေးရှင်ငယ်လေးလာတော့ခေါင်းရသက်ခုတ်သမားတွေကပြေးကြကောင်းကြတယ်မကောင်းပါဘူးဘယ်ကောင်းလဲသူကိုယ်စလဲလှုပ်လိုက်မှန်ပါဘူးငါလှုပ်တယ်လို့သွားလှုပ်ဆိုပြီးအမိတ်ချလှုပ်လိုက်တော့အဲ့ဒီပြေးတော့ကုညီမဲ့လူကိုပြေးတော့ကောင်းသေးရဲ့မကောင်းပါဘူးခေါင်းရသက်ခုတ်သမားမိုက်တယ်လို့မကြဘူးလားဒီမှာလဲလောဘကအေးလာခဲ့ပါပတ်စာရှိပါဆိုတော့ခမရတော့ထပြေးတော့ရှင်မိုက်တယ်လို့မိုက်နေတာမှန်ပါဘူးရင်းနေလားသူကရှိပါလို့ပြောနေတာမှန်ပါဘူးခင်ဗျားတို့ကထပြေးဟုတ်ကဲ့ယေရှုဆံလို့လာတာခင်ဗျားတို့ကပါတော့ထပြေးဩယံသူနဲ့မိတ်ဆွေမကွဲတာခင်ဗျားတို့အခက်ဆုံးပဲဆိုလိုက်ပါလားကဲဥမာလဲပြေးပြီဒကာဓမ္မတို့တက်နံပါတ်ခြေနဲ့ကြပါဘုရားနဲ့နံပါတ်ဆိုတာတရားတေကူကပါပါတဲ့ဟုတ်ပါဘူးအဲဒေါသကြတော့ခင်ဗျားကယေဥမာကယေထဲမှာကွာဆူးနေတယ်တဲ့အမွေတွေထွက်နေတယ်တဲ့ယေကွက်ထဲကယေဟာမျက်နှာနဲ့ဟာကြည့်စမ်းပါကိုယ့်ရဲ့ခင်မမတင်လို့ရှိရင်နဲ့ဒီစုတဲ့ရင်ငြိမ်အောင်လုပ်ဖို့မခိုးထွက်တာမထွက်အောင်လုပ်ဖို့ဆိုသလိုအောက်ကမီးချော်ပေါ့ဗျာမချော်ရဘူးဒီမှာလည်းဒေါသကဒေါသကြောင့်စူပွက်နေတာကိုဒေါသဖြစ်ဖြစ်ရှုပြီဒေါသဖြစ်ဖြစ်ရှုပြီးဒီနောက်မှခေါင်းကမူလကမ္မထံပြန်ကောက်ရှင်းမလားအဲ့တော့ဒါရောပါဠိတော်ရှိပါရဲ့လားဆိုတော့သာရောသာစိတ်တံသာရောသာစိတ်တံဒီဝဇာနာတိဟုတ်လားဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဖြင့်ဒေါသဝေဒနာဖြစ်ဖြစ်ရှုချိုက်တယ်။ဆိုတော့လွတ်เสียရရှိသေးရဲ့ရှိပါဘူး။အဲ့ဒါကခဏကအရှင်လေးလိုမဖြစ်စေနဲ့တော့။ရှင်လေးကတိတိဆွဲဖို့ကိုယ်သူဖေကကိုယ်ရလွိုက်တာဘဂဝန္တရာတက်ခုတ်သမားတွေကအရင်ဆင်းနဲ့မတူဘူးပြေးမှာပဲဆိုပြေးကြ။တပည့်ကြပြေးကြလားခင်ဗျားတို့ကျေးဇူးတော်အေးပါတိကကျုပ်အရင်ရှုပါလို့ပြောတာလားကျုပ်အရင်ရှုပါလို့ပြောတာခင်ဗျားတို့ကဘယ်နဲ့လုပ်ကြဒီနေ့စိတ်ကမချမ်းသာဘူးမချမ်းသာဘူးတဲ့ဒီနေ့လုံးကဟိုလူနဲ့လည်းပြောပြန်အပေါက်မတည့်ဘူးဒီလူနဲ့လည်းအချိုးမကျဘူးတိမ်ညောင်းကိုဂျိုးအင်းနေထမင်းအမတကကျော်တော့ရှည်သွားပြီမရှည်ဘူးလားဘယ်မှကြတိမ်ညောင်းဂျိုးဝင်တာမဟုတ်ဘူးကိုဝန်းနဲ့ဒေါသဝင်နေတာတိမ်ညောင်းကဘယ်ဂျိုးမှဝင်မှုစိတ်သာချကောင်းရင်ကဂျိုးတွေကကောင်းရင်သွားလို့ကိုမအားဘူးခင်ဗျားတို့စီဝင်ရမှာဝေးလို့ရင်းပြီလားအဲ့တော့ကောင်းရင်ကဂျိုးရတယ်ဘာမှမဘုရင့်စီမဝင်တာမဟုတ်ဘူးခင်ဗျားတို့ကလည်းတကယ်ကြော်တော့မယုံနဲ့ရာဟုကသူလန်းသူသွားတာစနေရောသူလန်းသူသွားတာတို့ရင်ဝင်သေးလားဆိုခင်ဗျားတို့ကတော်တော်ဖုံးကြည့်ရင်ဖြင့်ဝင်လိမ့်မယ်ဒီတိုင်းတော့ဖြင့်ဝင်ကုန်ဝင်နိုင်ဘူးဆိုတာသိကြပါလားအဲ့ဒါကြောင့်တရားဓမ္မတွေဘာဂျိုကမဝင်ဘူးကိုယ့်ဟာကိုယ်လောက်ထားတဲ့ဂျိုဝင်နေတာကိုယ်သားသမီးနဲ့လုံမကြတဲ့ဂျိုဝင်ကိုယ်နှလုံးသွင်းမှလို့ဖြစ်ရတယ်ဂျိုသဘောကျကိုနှလုံးသွင်းမှလို့ကိုငောင်းကနှလုံးသွင်းမှလို့သမီးကကောင်းစွာနေပိုင်းနဲ့သူကတော်အောင်နေတယ်ထင်တော့ကိုကနှလုံးသွင်းမှတာပေါ့ဗျာရင်းကြီးလားက
ကောင်းပြီဒါပြန်သမီးရနေမကောင်းတာနဲ့စိတ်ပြည့်မှန်ပါဗျာသူ့ခိုင်းစင်နေရတာသူကနေမကောင်းအေးရတဲ့ခွေးနေတယ်ဆိုပြီးစိတ်ပြည့်ဟာနေမကောင်းရင်နေမကောင်းတာခန္ဓာကြီးတော့နေမကောင်းတာအနာတ္တရှိပါလားဆိုတော့ပြီးသွားတယ်မှန်ပါဗျာဟုတ်လားမဟုတ်ဘူးဒီသူ့ကနေမကောင်းတာများလုံးနေဆိုရင်တော့သွားပါပြီမသွားရဘူးလားရိပ်ပြီဗလားဒါဖြင့်နေရာဓမ္မတို့ဖယ်ရှားရတဲ့နေရာအတဲရေးကြည့်တယ်ခါသိရင်ကဲဒါဖြင့်ဘယ်ကြိုရင်ရှုကြမလဲဒေါသအရင်ရှုပြန်ဒေါသရှုပြလိုက်လို့ဒေါသတွေမရှိတဲ့အချိန်ကျတော့မူလကမ္မထာပြန်ကောင်းမူလကမ္မထာမသိဘဲနေမှာဆိုရင်ကိုရှုနေကြအမြဲတမ်းရှုနေကြဖြစ်ပြဝေဒနာတို့စိတ်တို့ကိုမှားခါကြွေရင်းနေအကေခင်ဗျားတို့ကဂျိုးဝင်နေတယ်လို့ချင်းခင်ဗျားတို့ဂျိုးဝင်နေဆိုတဲ့အချိန်ဒီဂျိုးကသမညဂျိုးမဟုတ်အပယ်လေးပါဝင်လာရင်းမိလားကောင်းငင်ကဂျိုးဝင်လာသလားအောက်ဂျိုးဘက်ကိုလှည့်သွားသလားပလိကြောက်စရာကောင်းတယ်လူတွေအထက်ဂျိုးပြည့်တင်ပြီးအောက်ဂျိုးဘက်ကိုရောက်နေအတော်မဆိုးဘူးလားကဲဒါဖြင့်ဒကာဓမ္မတို့ဒေါသမရှိမီတော့ဒေါသတောကပရိဒေဝဒုက္ခဒေါမနသာဥပါယသာဝိဇ္ဇာသင်္ခါရပဲလှည့်မတော်ဘူးကဲအောက်ဂျိုးဘက်မလှည့်ဘူးလားအဲ့ဒါဂျိုးကလည်းခိုင်းတာလားဂျိုးမဖယ်ရလို့ဖြစ်ရတာလားအဲခင်ဗျားတို့အပြစ်ရင်းမိပါရင်းမိပါဆရာတော်ကမကောင်းမရှာတဲ့အပြစ်ဒီပြစ်ကိုခင်ဗျားတို့ကဂျိုးဝမ်းသေးတော့ကိုဆရာတော်ကဒီလိုဖဲရတယ်ကွာသာရောသစိတ်တန်သာရောသစိတ်တန်ဒီပဇာနာတိလုတ်ကွာဒုက္ခဝါဒေါမနသံဝါဝေဒနာဝိရိယမနောဒေါမနသံဝါဝေဒနာဝိရိယမိတိပဇာနာတိဝေဒနာကြိုက်တဲ့ပုဂ္ဂိုလ်ဒီပါဠိမရှိသဘောကျအဲ့ဒီလိုရှုလိုက်တဲ့အခါကျတော့သူ့ရင်ရေတွေကငြိမ်သွားမှမျက်နှာရိပ်ကိုတကားသေးဟာကြီးရင်ငင်သွားပြီဗျာဘယ်နဲ့တော့ဘယ်နေရာမှာပါဘယ်နေရာမှာပါကိုမရဘူးလားအေးအဲ့ဒီဒီခါကြတော့မှငဘူကသဘေသင်္ခါရအိဋ္ဌဆိုရတယ်ငဘူကြီးထွက်မထွက်လာဘာဘယ်နဲ့ရောင်ထွက်လာပါလဲဖယ်ရှားတယ်လို့ထွက်လာသည်ရင်းမိရဘယ်နဲ့ရောင်ထွက်လာပါမဖယ်ရှားတယ်ထဲဝရှားထွက်အောင်မနော်ရင်းမိဗလားကောင်းပြီဒါတော့မနေ့ကပြောပြီးလို့ဒကာဓမ္မတို့သိညစုဒေါသနော်ဒကာသေးတို့အားလုံးဒကာဓမ္မတို့သုံးနာမကပါတယ်တုံးသိနာမိတ်တသိညာတော်သရုပ်သာကမေးလို့ရာပြီးသားမန္တန်တွေလည်းပျောက်တယ်မရသေးတာတွေလည်းလုံးဝသတိမရဘူးဘာရမလဲกว่าရေထဲမှာရေကွက်တစ်ခုထဲမှာမင်းတွေကလို့ရှင်ပြင်မှော်တွေဖုံးနေတယ်กว่าသဘောကျရေထဲမှာဖုံးနေတော့မျက်နှာဟကြည့်သမ်းပါဒကာဓမ္မတို့မြင်ပါဘူးမြင်နာနဲ့ကြည့်ကြမှာဖြင့်ကိုယ်ရိတ်သေးတဲ့မျက်လုံးရိတ်မျက်ခုံးရိတ်ဘယ်နဲ့တော့မြင်ပါဘူးဟာဒါပြန်မှော်ဖယ်ရလိမ့်မယ်မှန်ပါဘူးသင်္နာမိတ်ဆိုရင်နိုင်ပြီးတော့လေးလာနာဒါကြောင့်မှော်ဥမှန်နဲ့ဖယ်ရပြလိုက်ကဲမှန်ပါဘူးရှင်းမလားရှင်းပါဘူးဒါပြန်ဒီမှော်ဖယ်ပလိုက်တော့အိတ်ကျင်တဲ့စိတ်အိတ်ကျင်တဲ့စိတ်ဖြစ်ဖြစ်ရှိမှန်ပါဘူးကိုယ်စိတ်မနိုင်တာကိုယ်စိတ်ကိုဖြစ်ဖြစ်ရှိမှန်ပါဘူးကိုယ်စိတ်သိမနိုင်တာအဲ့ဒါစာလူပြောနေတာပါအိတ်ကျင်တဲ့စိတ်ဖြစ်ဖြစ်ရှိနိုင်တဲ့စိတ်ဖြစ်ဖြစ်ရှိသဘောကျဒီနာမိတ်ရဆိုတာနိုင်နေတဲ့စိတ်ကဆိုတာအဲ့ဒါဖြစ်ဖြစ်ရှိပြီးတော့သူမရှိတဲ့အချိန်ကြတော့မှမူလကမ္မထာပြန်ကောင်းသဘောကျသူမရှိတဲ့အချိန်မူလကမ္မထာဆိုတာဘာပါလဲဝေဒနာရှိတဲ့ပုဂ္ဂိုလ်ဝေဒနာစိတ်ရှိတဲ့ပုဂ္ဂိုလ်ရုပ်ရှိတဲ့ပုဂ္ဂိုလ်အဲအဲ့ဒီလိုရှုလိုက်တဲ့ခါကျတော့ဒဂရမတို့ရေမော်ဖယ်နေနေအကယ်ရေမော်ဖယ်နေနေဒီကိုရကြလို့ဒီမှာလည်းဒိနာမိတ်တာကိုခမရတို့ကကျုပ်ဒီနေ့တော့အိတ်ချံဗျာသမာဓိရမှာမဟုတ်ပါဘူးအဲ့တော့အိတ်တာကောင်းတယ်ငါဒိနာမိတ်ကတွန့်ပိတ်တဲ့အိတ်တဲ့ပဲတော့အိတ်တဲ့ပဲတွန့်ပိတ်တော့မင်းဟာကွာမင်းရှိတဲ့အသက်တိုးစီသတိအသက်တုံတော့ဘာတော့အိတ်တာနဲ့နှုတ်ပလိုက်တော့ဟိုဘက်ကနေကြနေရတာမနေဘူးနေပါဘူးခဲ့သက်တူစီသတိဆိုတာနဲ့နေပါဘူးသဘောကျအသက်တူစီသတိဆိုတာဒကာဓမ္မတို့တိုက်ရိုက်တာပုံနာကပေးပေးဘုန်းကြီးကပေးပေးခင်ဗျားတို့ထားတယ်ရိုက်ခဲ့ကိုယ့်ဟာကိုတော့တူစီသတိကြီးလို့ရိုက်ပြီမလားအသက်တူစီသတိဆိုတဲ့ဆူမြပေးမယ်ဆိုဒကာကျွယ်ဒီကြောင်နောက်လာမှာမဟုတ်ဘူးနော်နေပါဘူးဘောက်လို့မလာတာတော့မကြိုက်ဘူးကိုယ့်ဟာကိုတော့လုပ်ရင်ဘယ်နဲ့တော့ကွာကွာတော့ဒီနာမိတ်ကဝင်လာတယ်ဒီနေ့တော့အလုပ်လုပ်လို့ဖြစ်ပုံမရပါဘူးအသက်တူတယ်လားဝင်လဲမယ်သွားပြီ6နာရီလားခေါင်းနာရီလား
အသက်တန်းနှုတ်ပြစ်တာနေကြရတဲ့ကအသေးပြစ်သွားတာနေကြရတဲ့ကအသေးပြစ်သွားတာဒါသက်တန်းနှုတ်ပလိုက်တာမှဟုတ်ပါရဲ့ဟုတ်ပါပါအဲ့ဒါခင်ဗျားတို့ကမသိကြတော့ဒီကြီးတွေကဘယ်လိုဆုံးမနဲ့ဟာအလုံးလုံးဖြစ်လဲအိတ်လိုက်အောင်လေဒီတမောအိတ်လိုက်အောင်ပြီးမှထားလောက်တာပြီးတော့လင်းသွားတယ်ပေတော့ဖြစ်ပါတယ်ရင်းနေမလားအမလေးတွေကတော့မှလေဒီကြီးတွေဆုံးမပုံကလည်းသူကတော်တော်ဖုတ်တန်လာတယ်ဒီကကျိုးဆုံးမဘူးရလားဆုံးမဘူးပါတယ်ကိစ္စတွေကအမတန်ကြောက်เสียကောင်းပါလားနဲ့နေမကောင်းအိတ်လိုက်အောင်လို့နေအိတ်ရှင်နဲ့လှုပ်လှုပ်နေလို့ခီးပေါက်မှမဟုတ်ပါဘူးဒါကသင်တတ်တာဟုတ်ခရိုင်တဲ့သင်္နိနေသေးကိုကလည်းကကြွသိလိုပါလားဘုရားကတော့ဒီလိုမှမဟုတ်ပဲအိတ်ကျန်တဲ့စေရင်ရှုပြစ်กว่าပြီးတော့မှမင်းတို့ကြိုက်တဲ့ဝါသနာပါတဲ့ကမ္မထံဖြစ်ပြပြန်ရှိဘုရားကတော့ဖယ်ရှုခင်ဗျားတို့အိတ်ကျန်သေးအိတ်လိုက်အောင်တေးဓမ္မအိတ်လိုက်အောင်တေးဓမ္မကလက်မနိုးတာပြန်လွယ်တာဟုတ်ကဲ့လားမဟုတ်ဘူးဒါဖြင့်အသက်တန်းတူအောင်လုပ်လိုက်အောင်နေဖို့တည်းကနှုတ်လိုက်အောင်ပေါ့ဗျာဒါမှသေခဏီးပြအောင်ဒါလူကြီးဆုံးမလားမှန်ပါဘူးဘယ်နဲ့တော့ရလွယ်နေပါဘူးဒကာဓမ္မတွေရေးမိဗလားကိုကိုကိုလည်းအသက်တန်းတူခြင်းလို့ရှိရင်ဖြင်းတဲ့ခမရတို့ဒီတိုင်းမထင်းနာမိတာဝင်လာရင်ဖြင်းအိတ်လိုက်အောင်အိတ်လိုက်တော့ညံလေးကဥမာထင်းနာမိတာရှိပြီနောက်တဏှာကြီးမညံရမှာဆိုသူအိတ်လိုက်တာနှုတ်ပလိုက်တာနဲ့မညံလမ်းဆုံးပါမှန်ပါဘူးရနိုင်သေးရဲ့ရပါဘူးဘုပေရလည်းဖြစ်သွားတာပေါ့ဒီတရားဆုံးမှနိဗ္ဗာန်ရပါဥစ္စာတရားမဆုံးငယ်ကိစ္စရှိသွားတော့ပြန်ထွက်သွားတော့ရသေးရဲ့မရပါဘူးခင်ဗျအဲ့ဒီလူလဲခင်ဗျားတို့မှာအနစ်နာကြီးနာရတ်တယ်ဆိုတာကိုလည်းဖတ်ထားရတယ်မှန်ပါဘူးခင်ဗျတကယ်သိရင်းမိဗလားသိပါပါခင်ဗျတောင်းပြီဒါဖြင့်ခြင်းနာမိတ္တကိုဘာလုပ်ပြရမလဲသိပါပါခင်ဗျဒီပြည့်ရှုပလိုက်တဲ့ခါကျတော့ရေမောဖေးပြီးရေရေကောထဲမှာရှိတဲ့ရေမောရေကန်းထဲမှာရှိတဲ့ရေမောဖေးပြီးဒီကာလဒဂရမတို့ဤတိုင်းသာခမားတို့ဒီမျက်နှာကြီးပြန်ဟလို့ရှင်ငိုရှိထွက်လာမှာမှန်ပါဗျာငိုဖြစ်ပြက်တရားလေးဘုရားလို့ဖြစ်ပြက်လားငိုရှိဖြစ်ပြက်လားငိုရှိဖြစ်ပြက်ပါဗျာအဲ့တော့ငိုရှိဖြစ်ပြက်ကိုထိနာမိတာကဖုံးတော့ဖဲသာပြလိုက်သမာညာနဲ့မှန်ပါဗျာအဲ့ဒါကြတော့ဘုရားကဖယ်နည်းလေးငါပြောမေးတန်ခိတ္တသံခိတ္တစိတ်ကံဒီပဇာနာတိပါရတော့ဒဂရမတို့ပါဠိတော်ထဲသွန်းလိုက်ပါပြီစိတ်တဏှိပဒနာတိကံပါဠိတော်ရတဲ့ပုဂ္ဂိုလ်များကတန်ခိတ္တစိတ်တံတကိတ္တစိတ်တံဤပဇာနာတိဥပအောင်လုပ်လိုက်စမ်းလုပ်လိုက်တော့သူဖြစ်ဖြစ်ရှုလိုက်ပေါ့ဗျာတန်ခိတ္တဆိုတာထိနာမိတာနော်အဲ့ဒီထိနာမိတာဖြစ်ဖြစ်ရှုလိုက်တော့သူကဖြစ်ဖြစ်ပြီးချုပ်တော့ဘူးလားချုပ်တော့တဲ့ကျွတ်တဲ့ညာလေးကဘယ်သူနဲ့တွဲရမှာရှင်တုံးခန္ဓာနဲ့တွဲရသဘောကျအဲကာွယ်တာကိုကျွတ်ကဖယ်ပလိုက်မကာွယ်တာလေးနဲ့ကာွယ်တာဖယ်ပလိုက်တော့ပင်ကိုရှိနေသွားတွေ့မတွေ့ရဘူးပင်ကိုရှိနေသွားတွေ့တဲ့အခါကျပင်ကိုရှိကသဗ္ဗေသင်္ခါရအိ္သာသဗ္ဗေသင်္ခါရသဗ္ဗေဓမ္မအဲသူ့နဲ့သွားတွေ့ဒါပြန်အိ္သာနဲ့မေကနဲ့တွေ့ပြီဒုက္ခနဲ့အနတ္တနဲ့ဒုက္ခကိစ္စနဲ့အဲ့ဒီတွေ့သွားပြန်တော့ဖယ်ရလို့တွေ့ဖယ်ခြင်းကလည်းတစ်ခါတွေ့ခဲ့ဖယ်ပြီးတော့လည်းဆက်တွေ့ဖယ်ခြင်းကဟုတ်ဖယ်ပြီးတော့ဒါကြောင့်ဒကာရမတို့သီနာမိတ်တာခင်ဗျားတို့အသက်တန်းနှုတ်တဲ့အချိန်ဘိုးဆွဲတယ်နော်ခင်ဗျားတို့ကကြပြရရအတွက်ခွန်ဆန်းကနေတန်းရှိတော့တယ်သီနာမိတ်တာနှုတ်တာကထွက်ဝက်ပါတယ်ဗျာညရေဟုတ်ကဲ့သူသတိပဲသူကနေတွန်းပေါ်ရတိုင်းအဲ့ဒါသေးတမ်းမှာခင်ဗျားတို့ခွန်ဆန်းကားနဲ့ရှိတော့ထွက်ချိုးလိုက်ဘလောက်ကြံတော့တော့သုံးဆယ်နဲ့ခွန်နဲ့ခွာလောက်ကြံတော့တယ်ဆိုတော့သေးကြလားအဲ့ဒီသာယသမီးရှိွားရဲ့နှုတ်ပါဦးဘလားကြံမှာပါရင်းပြီဘလားအတော်ဆုံးနေဘူးလားဒီတဲ့ကနေပြီးခါရခင်ဗျားတို့ကနေလေဒီဓမ္မလေးဆက်ပြီးခရစ်ထဲဦးမယ်ဆရင်တော့ဖြင့်ဘလားတွေကနှုတ်အောင်လို့လို့ကြံဘလာရဲမှာနှုတ်မယ်ဆိုလို့ရှိစရာမြင်သေးရလားမှန်ပါပါအတော်မဆိုးဘူးလားမှန်ပါပါအဲ့ဒါကြောင့်တရားဓမ္မတို့အသက်တန်းတို့တဲ့နှုတ်ကများပြီးခါလာမဟာရာတွေကရှုပ်နေတော့မဉဏ်ဖုန်ညာရမရပါမလားတကားကျွဲမရနိုင်ပါဘူးအနှုတ်ကလည်းများလွန်းသင်္နာမိတ်တာနှုတ်လိုက်တာကအသက်တန်းတဝဲဗာယသမီးစုပွဲနှုတ်လိုက်တာကအဲ့ဒီတဝဲထဲကနေပြီးခါလာအဲတဝက်ကြော်ကြော်ဆုံးဖြစ်တော့ဦးမှာမှန်ပါဘူးမနှုတ်ဝယ်ဘူးလားဒီကမမမကြမ်းနေနှုတ်လိုက်ရင်ရော
ကုန်ပါရောတော်တော့ကိုဆိုပါလားဟုတ်ပါဘူးအဲ့ဒါတတိယလုံးလဲလုံးပါရဲ့ဗျာဘယ်နဲ့ကြောင့်မရပါလဲအိုးနှုံများလို့သာစင်ကြည့်ပေးကြပါဟုတ်ပါဘူးရိတ်မရဘူးလားတကယ်ကြတော့တရားဓမ္မတွေလည်းပြောကျမတို့အတော်အထုတ်တယ်ဘာမှနေရာမကြဘူးအိုးနေရာမကြတာလဲမင်းသိစိတ်မပင်မမှန်တဲ့ကွာအနှုတ်တွေများလို့ပါလို့ဖြေပေးရိတ်နေဗလားအဲ့တော့ပါဠိမရှိလို့လားအနှုတ်များလို့လားအနှုတ်များပါဗျာဘသူကနှုတ်သွားတာတုံးဆိုသီနာမိတ်ကဘိုလ်ဆွဲပြီးနှုတ်ပါဗျာရိတ်နေဗလားဒါကြောင့်သီနာမိတ်ကြံဘန္နာကာရံလို့အစာသတ်များဟောတဲ့နေရာမှာအများကြီးဟောပါတယ်ဆိုတော့ဒီနေ့ဒီတရားမဆုံးမှဆိုလို့ဆုံးရမှလည်းဆုံးမှတခါသိရင်အဲ့ဒါဖြင့်တရားဓမ္မတို့ထိနာမိတ်တာကနှုတ်တတ်ကြ။ဟုတ်ပါဘူး။အဲစာလို့သုံးရင်သံခိတ္တစိတ်တံသံခိတ္တစိတ်တံဤပဇာနာတိနော်။အဲ့ဒါဒီထိနာမိတ်တာဆိုတဲ့ဥစ္စာထိနာမိတ်တာဟာလောဘလည်းထိနာမိတ်တာ။ဒေါသလည်းထိနာမိတ်တာ။သဘောကျ။အဲလောဘဟာလည်းဒေါသအဲသူ့ကိုလက်ခံထားလို့ရှိရင်လောဘလက်ခံရင်တဏှာဥပါဒံကံဇာတိစရာမရဏသွားပြီပြိဿရမှုပါဒေါသလက်ခံလိုက်လို့ရှိရင်ဒီနမိတာခါသေးကြတော့လဲစိတ်မချမ်းသာဖြစ်လို့အိတ်တဲ့ခါရှိသေးတယ်ဒေါသကြောင့်အိတ်တာရှင်းမလားခဲလာကြတော့ဒေါသဒေါကပရိဒေဝဒုက္ခဒေါမနသာဥပါယသာအဝိဇ္ဇာသင်္ခါရမလဲဘူးအဲပြိဿရမှုပါအလဲကနေပြီးအောက်ဆင်းလိုက်သဘောကျလားအဲအဆုံးကနေပြီးအောက်ဆင်းလိုက်အောက်လိုင်းကြီးမလဲဘူးလားအဲ့ဒါဒကာစီတို့ဥလာဘူးတို့မဖယ်ရှားတယ်လို့ဖြစ်ရတဲ့အကြီးစွာပိုက်ပြစ်တဲ့နာပဲဆိုတာရိပ်မိတယ်ရိပ်မိပါဗျာတဘောပါကြပါပါဗျာကောင်းပြီဒါဖြင့်သူလည်းပရိစ္ဆေသမုပ္ပါဒ်ဆက်မလုလာတာပရိစ္ဆေသမုပ္ပါဒ်ဆက်မလုလာတဲ့သီနာမိတ်သည်မဲ့ဖို့တားတယ်ဆိုတာသိကြပါလားသိကြပါပါဘုရားသူကလာရင်ကတော့ဖြင်းတဲ့ခမည်းတော်ဖယ်ရှားရင်ဖယ်ရှားမဖယ်ရှားရင်တားမှာဖယ်ရှားရင်သိကြပါပါမဖယ်ရှားရင်တားမှာအဲတားမှာကြည့်ပြီဘုရားကနိဗ္ဗာန်လားဖယ်ရှားမှာကြည့်ပြီဒီကလာသံခိတ္တစိတ်တံသံခိတ္တစိတ်တံဤပဇာနာတိဖယ်နီးတော့ဒီလိုရှိတယ်ဒီလိုနှနည်းနှနည်းကိုဟောမှသာလင်ဒကာဓမ္မတို့ခမည်းတော်ဘာလူရင်ကြိုက်တော့ဒါကအင်္ဂုတ်ထုံနဲ့ဒီမဟာဝါရုရောပြီးခေါ်တာဟုတ်တခုတည်းသွားကြည့်လို့ရှင်မရဘူးဒီဥစ္စာတပည့်ကြတို့တော့ပါရံတော့ပါညာတော့လေကိုသွားကြည့်မယ်ဆိုမယူတတ်ဘူးအိဗယ်ဘယ်လိုယူရမယ်လို့မသိဘူးရှင်းပြီနော်အခုတော့ဒကာဓမ္မတို့ဌိနမယဝင်ရင်ဘာလုပ်ကြမလဲရေတဲ့ဘာဘုံနေတယ်လဲဒီပါလိမ့်အဲမော့ခဲလို့ရှင်မျက်နှာရိတ်ချင်လို့ဒီမှာလည်းသူ့ရင်ပြည့်ပြည့်ရှုပြီးမှကျွတ်တို့ညာနဲ့ခန္ဓာရှုမယ်ဆိုလို့ရှိရင်မျက်နှာရိတ်ချင်တာပါပဲဆိုတော့ကျင်တတ်ပါဘူး။ကောင်းပြီဒါဖြင့်တကယ်သိတတိယအောင်သွားပြီ။မှန်ပါပါ။သဘောကျ။မှန်ပါပါ။ကဲသရုပ်ထပြောကြပါစို့။သရုပ်ထကဘာလဲ။ဩဥဒိစ္စကုက္ကုစ။ဥဒိစ္စကစိတ်ကမငြိမ်ဘူး။မှန်ပါပါ။ဥဒိစ္စစိတ်မငြိမ်ဘူး။ထားရကိုမနေဘူး။အဲ့တော့ဘုရားရှင်ကိုလိုမေကြီးကသင်္ဃာရောသရုသဟောဒီတရားလည်းမှတ်ပါအောင်ကွာရေကိုလေတိုက်လို့လုံနေတယ်ကွာရေကိုသေးကရေကန်သေးကရေလေတိုက်လို့လုံနေမင်းမျက်နှာရိတ်ဖြစ်အောင်မျက်နှာရိတ်နဲ့ဟာကြည့်ပါရိတ်ဖြစ်မှမလားမေးလိုက်ဘယ်နဲ့ဆိုကြမထင်ပါဘူးရေလုံနေလို့ဟောကြအဲ့တော့ရေလုံနေလို့မထင်တော့ရေလုံတာငြိမ်အောင်လို့ကလည်းဦးမယ်ဒါပြန်ဒီဥပ္ပိစ္ဆကိုဒါကတည်းဘာလို့ဖြစ်ရအဲသူကြောင့်လှုပ်နေတာဟုတ်ရဲ့စိတ်လှုပ်နေတယ်ဆိုတော့ဥဒိစ္စပဲဣကစိတ်တံဒီပြောင်းနေတဲ့စိတ်ကြီးဗဇာနာတိဖြစ်ပြည့်သိအောင်လုပ်ပါဘူးပါအောင်ရှင်းတတ်ပါလားရှင်းတတ်ပါဘူးရှင်းပြီနော်ရှင်းပါဒါဖြင့်စိတ်ပြောင်းနေရင်ပြောင်းနေတဲ့စိတ်ဘာလို့อ่ะအခုတော့ဒကာသက်တဲ့လူစုတွေကဒီလိုနှိမ့်ရသေးခင်ကဘယ်လိုဖြစ်တာသရုံးလုံးမေးတဲ့အခါစိတ်ကထားရကိုမနေဘူးဗျအဲ့ဒါကြုတ်ဘာဖြစ်တယ်မသိဘူးဘာမှမဖြစ်ဘူးပဲသွားမလို့ရင်မိခလားအင်းသူကဘာလို့ဆိုလို့ရှိရင်ဥဒိစ္စကုက္ကုစဆိုတာဒေါသဣဒ္ဓမေစရာကုက္ကုစဒေါသဣဒ္ဓမေစရာကုက္ကုစဆိုတဲ့ဥစ္စာတွေဒီတဲ့အဝိဇ္ဇာလည်းပါဒေါသလည်းပါပဲဒါအဝိဇ္ဇာပြည့်စရာသင်္ခါရသွားခြင်းလို့သင်္ခါရပြည့်စရာအဲ့တော့ပရိစ္ဆေသမုပ္ပါဒုက္ခဆေးရကြီးလည်းမလို့လာတာဒီဥဒိစ္စမရှိလို့ရှိရင်သူဘာလို့မလို့လာတာပါလဲဒုက္ခဆေးရကြီးလည်းပရိစ္ဆေသမုပ္ပါအစကစပြီးလင်မလို့လာတာလို့မှတ်လိုက်ကြမှာမှန်ပါဗျာ
ဆက်ပေါက်ပြီးလဲမလို့လာတာလည်းမှတ်ကြမှာရှင်းမလားအဲ့တော့သူဘာလုပ်ရမလဲဖြည့်ဖြည့်ရှုလိုက်ပြီးတော့မှတခါတည်းပဲလှဲ့ရမယ်မူလကမ္မထံပြန်လဲဆရာဘုန်းကြီးပေးထားတဲ့ကမ္မထံတွေပြန်လဲဒါရာကိုအရင်ရှုပြရမယ်ဒါရာအရင်ရှုပြီးမှတခါတည်းဘာလုပ်ရမလဲမူလကမ္မထံပြန်လဲတော့ခေါင်းကရေငြိမ်မှမျက်နှာရိတ်ခတ်လိုက်တော့ဟိုးဟိုးမျက်စုံမျက်လုံးအကုန်မမြင်ရဘူးဘာကြောင့်ရေငြိမ်သွားဒီမှာလဲဥဒိစ္စကိုဝိစ္စဆိုတဲ့ဥဒိစ္စဆိုတဲ့ပြန့်လွင့်တဲ့စိတ်ကငြိမ်သွားတဲ့တွေ့ပုဂ္ဂုဆယနေ့မဟောနိုင်ဘူးအဲ့ဒါကြောင့်ဥဒိစ္စပြန့်လွင့်တဲ့စိတ်ကလေးငြိမ်သွားတာနဲ့ပဲတဲ့ဒကာဓမ္မတွေသူမရှိတော့ဘူးပင်ကိုညာတဲ့ခေါင်းကရေငြိမ်တဲ့စိပါမျက်နှာဟရသလိုခန္ဓာကြီးဟိုက်ကြည့်လိုက်တဲ့အခါအိဋ္ဌာရီဒကာတော့ပေါ်လာညာနဲ့ကိုယ်ပေါ်လာသဘောပါကြဒါဖြင့်ဒဂါရမတို့စိတ်တွေကတောင်းရောက်မြောက်ရောက်နေဗျာအလုံးလုံးလို့များမဖြစ်ပါဘူးအလုံးလုံးလို့မဖြစ်လို့ရှင်ပဲသွားဖို့တော့ဖြစ်တော့မယ်အလုံးလုံးလို့မဖြစ်ရင်မသေးကြဘူးလားအဲ့ဒါကြောင့်ခမည်းတော်ကလောကီအလုံးကြတော့အဲစိတ်မငြိမ်မင်းမဲ့လဲစိတ်ကလေးပြေအောင်လုံးလိုက်ဥမှာဘူးလောကုတ္တရာအလုံးကြတော့ဒဂါသေးတို့ကစိတ်မငြိမ်နေနေတော့ထိုင်နေမှကျေးဇူးရှိမှမထင်ဘူးဟာဘယ်နဲ့ကျေးဇူးမရှိရမလို့ဖယ်ရှားပြီးရှုလိုက်ရင်ဘယ်နဲ့နေလို့ကျေးဇူးရှိပါဘူးဒါကြောင့်လေဒီလိုဆရာကောင်းတမကောင်းဖယားဟောတခါကျွဲတို့နီးမရပြီဆိုမှဖြင့်မငြိမ်သေးတဲ့နေ့တော့မလုပ်သေးဘူးမလုပ်ပါဘူးမငြိမ်သေးတဲ့နေ့မှာမလုပ်သေးဘူးဆိုတော့ဘာလုပ်မှာလဲဆိုတော့အပေကောင်းမယုံရင်စဉ်းစားကြည့်ပါတဲ့သူမောဟပါသဘောကျဥဒိစ္စကိုကိုစဆိုတော့မောဟနဲ့ရှင်းပါတယ်အဲ့တော့မောဟဆိုတော့ဝိညာဉ်မလေးဘူးလားဝိညာဉ်ပြည့်စရာသင်္ခါရပြည့်စရာဝိညာဏပြည့်စရာအဲဒုက္ခသစ္စာတရားကြီးပေါ်မလားဘူးအဲတရားဓမ္မတွေဖယ်ရမယ့်တရားမဖယ်ရတဲ့ဖြစ်တွေကအတော်ဆိုးသွားရှင်းမလားရှင်းပါဘယ်လိုကြောင့်ခင်ဗျားတို့အဲစိတ်တွေကမငြိမ်ဘူးမငြိမ်တဲ့အတွက်ဒီနေ့ကမ္မထာအထုဝညာတော်လဲတဲပြီထိုင်တော့ညောင်းယုံမဲရှိမှာပဲခရီးပေါက်မှာမဟုတ်ဘူးဆိုတာတွေလဲခွန်ကြီးတို့ကြားရပါဘုရားတို့လဲတခါတည်းဒီစိတ်တွေမပေါ်ဘူးလားအဲ့ဒါယခုဆရာခွန်ကြီးပေးတဲ့နေ့ဘုရားသခင်ကိုရမကြီးဆက်ကဏိပိုင်းငုတ်ထုံမှာပြောတဲ့နေ့သင်္ဃာတော်ဟောတဲ့နေ့ပဋိပဒါမာလိတော်မှာဝိခိတစိတ်တံဝိခိတစိတ်တံဤဗဇာနာတိလို့ဘုရားကသေချာဟောထားတဲ့အတွက်ဝိခိတစိတ်ကိုဖြစ်ဖြစ်ရှိပါမှန်ပါဗျာသဘောကျဘာရှိอ่ะဝိခိတစိတ်ကိုဖြစ်ဖြစ်ရှိပါတဲ့ဝိခိတစိတ်ဆိုတော့ဥဒိစ္စပဲမြန်မာလူပြန်မငြိမ်တဲ့စိတ်အဲ့ဒီမငြိမ်တဲ့စိတ်ဘာလို့ကြအဲသူကစိတ်တော်စိတ်ပဲသူများစိတ်လို့မတည်တဲ့စိတ်ဘူးတည်တဲ့စိတ်မဟုတ်လို့မငြိမ်တဲ့စိတ်နာမည်ပေးလိုက်အဲ့ဒီမငြိမ်တဲ့စိတ်ကိုပဲစိတ်သူများလို့ပဲသူလဲမငြိမ်တာမငြိမ်တာသူလဲအိဋ္ဌာတရားပဲအဲ့ဒါအိဋ္ဌာတရားဖြစ်သောကြောင့်သူကအေးဟိလာခဲ့ပတ်သက်ရှုပါသူကငါရှုလို့ပြောတယ်ခင်ဗျားတို့ကထပြေးထပြေးတော့ခေါင်းငါပြောဆိုတော့ပယ်လေးပါပြေးသဘောကျပြေးပြာလားရှုရမှာလားအဲရှုရမှာရှုပါဆိုတော့ပြေးပါဆိုလို့ရှိရင်သူကနိဗ္ဗာန်တရားမို့နိဗ္ဗာန်ပိတ်ပြီးအပယ်သွားခိုင်းနိဗ္ဗာန်ပြိပိကလားအပေသွားခိုင်းနေဆိုတာသိကြဗလားဒါဖြင့်ဒကာဓမ္မတို့ဥဒိစ္စကိုဘာလုပ်ကြမမယူရင်သူကနိဗ္ဗာန်လည်းပြိမယ်အပေလည်းပို့မယ်တို့တို့ကိုယူရင်းမနေသေးဘူးလားအဲ့ဒါကြောင့်တန်တရားလုံးမှာခမရတို့မဖယ်ရလို့နိဗ္ဗာန်မရောက်ခဲ့ဖယ်ရရင်အဲ့တော့ယနေ့ဟောတဲ့တရားမနေ့ကဟောတဲ့တရားဖယ်နည်းတစ်မျိုးမူလကမ္မထာရှုနည်းတစ်မျိုးမှန်ပါဗျာခေနည်းဟာလေဥပဒနာပဲမှန်ပါဗျာမူလကမ္မထာရှုနည်းဟာလေမှန်ပါဗျာခေနည်းဟာလေမှန်ပါဗျာမူလကမ္မထာရှုနည်းဟာမှန်ပါဗျာအဲ့ဒီလိုနှစ်ချက်နှစ်ချက်တွဲပြီးဘုန်းကြီးတို့ဓမ္မတွေကြိုးစားမယ်ဆိုလို့ရှိရင်ဖြင်းတဲ့ခေနည်းဟာပုံမှုပြီးအရေးကြီးပါမှန်ပါဗျာဒီခေနည်းကိုစူးစူးဆိုင်ဆိုင်နဲ့ဆရာသမားပြောတဲ့အချိန်ဘုရားဟောတဲ့အချိန်သိသိချာချာဖယ်ရကြမယ်ဆိုဥပအောင်ဘာမှမဘူးနဲ့မှန်ပါဗျာနိဗ္ဗာန်မဲ့ဖို့မရခဲ့တာဒီ၅ခုမှန်ပါဗျာနိဗ္ဗာန်တရား၅ခုမှန်ပါဗျာဘယ်နဲ့ကြောင့်နိဗ္ဗာန်ဖြစ်ရပါတော့ဆိုတော့ဖယ်နည်းမကျင်လည်မှုမှန်ပါဗျာ
ဘယ်လိုဆိုကြပါလဲဖယ်နိမကျင်လည်မှုဆိုတော့အခုဖယ်နိကျင်လည်တဲ့နိကိုသင်္ကာရသုံးမှာဟောပြီဟောတဲ့အခါကျတော့ဒကာဓမ္မတွေကဖယ်နိကျင်လည်ဗလားကျင်တယ်ပါဒါဖြင့်ခမည်းတော်မက်ဖို့တားတတ်တဲ့တရားခမည်းတော်သန္တာမှာလာရင်လည်းဖယ်တတ်တဲ့အတွက်ခမည်းတော်မက်ဖို့ရမယ်သိကြဗလားကဲယနေ့ဒီရင်တော်ပါဦး